ရင်အန်ရည်များတယ်။ဒါယူငါလှုပ်လိုက်ရင်လှုပ်နိုင်မှာမလားဆိုတာလည်းတွေးတယ်။စောတယ်လို့တော့မတွေးပါဘူး။ဟိုဘယ်လိုပြောရမလဲ။ကျွန်တော်ခံယူချက်ကတော့ကျွန်တော်ခံယူချက်နဲ့ကျွန်တော်ပေါ့။ကျွန်တော်စစ်မှန်တဲ့အမှုညာရှင်ဖြစ်တဲ့အတွက်ငါအပေဟာပဲဖြစ်ဖြစ်ငါလှုပ်ရဲရမယ်။တောင်းရင်ယူရဲရမယ်ဆိုတာမျိုးကိုကျွန်တော်တွေးထားတယ်။မဖြီးတဲ့ဗန်ပဲရိုက်ချင်တာ။ဖြီးတဲ့ဗန်ယူမရိုက်ချင်ဘူး။တဲ့။ဘာလို့လဲဆိုတော့အဲ့လိုတို့ကျွန်တော်တို့နိုင်ငံမှာဒါအရင်ရိုက်ကူးရေးတွေအရင်မခွင့်ပြုသေးဘူးတခြားနိုင်ငံကကားတွေကျွန်တော်ကိုရီးယားကားတွေလည်းကြည့်တယ်အရှင်ကားတွေလည်းကြည့်တယ်အဲ့လို fan လည်းသူ့နေရာသူ့ fan နဲ့သူ့ကိုမိုက်နေတဲ့ fan တွေရှိတယ်ပေါ့မဖြီးလည်းမိုက်နေတာမျိုးအဲ့လိုမျိုးအဲ့လိုအရှင်နဲ့ပတ်သက်ပြီးတော့ပေါ့ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာအရှင်နဲ့ပတ်သက်ပြီးတော့ကြိုးစားဖို့အခွင့်အရေးအနေနဲ့ချိုးချော်ထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော်ဒီနေ့ဟိုလိပ်ပြအန်ဟွက်ပေါ့နော်ရုပ်ရှင်ကတော်ပွဲပြီးပြည့်ပါဒီလိပ်ပြအန်ဟွက်မှာဒီကိုတော့ရပေါ့နော်ကျွန်တော်အငယ်ဆုံးကြီးပေါ့မတူတဲ့ character လေးနဲ့အဲစူးစမ်းဖို့ပြင်ဆင်နေပါတယ်ဟုတ်ရှင်တော့ရိုက်ခဲ့ဘူးရမရိုက်ခဲ့ဘူးရ character လေးနဲ့မတူတဲ့ character ပေါ့နော်ဒီထဲမှာသူတို့နဲ့ကအကုန်လုံးကကြတော့ဟိုပြောရမယ်မတူတဲ့ character ဆိုတာမရှိအကုန်လုံးကအတူတူပဲအဂျီကို3ယောက်ပေါ့နော်ဂျီကို3ယောက်ဟိုအဲချစ်တာတွေကြိုက်တာတွေလည်းပါတယ်ကြောက်ရတာတွေလည်းပါတယ်အဲဂျီကို3ယောက်ခြားထဲမှာဟာတာလေးတွေလည်းပါတယ်ဥခင်းလိုင်းလည်းပါတယ်ဆိုတော့အများသားမျိုးစုံခံစားရမယ့်ကားလေးတွေကဖြစ်လိမ့်မယ်လို့ညွှန်လဲပါတယ်ကျွန်တော်လည်းအဲ့လိုမျိုးဖြစ်အောင်ကြိုးစားဖို့ပြင်ဆင်နေပါတယ်အကောင်းဆုံးကြိုးစားဖို့ကျွန်တော်တို့အကောင်းဆုံးပြင်ဆင်နေတဲ့အတွက်အကောင်းဆုံးအားထည့်ပြီးတော့ကြိုးစားတဲ့အရာတိုင်းကအရာထင်လိမ့်မယ်လို့ညွှန်လဲပါတယ်အဲ့လိုဖြစ်အောင်လဲအခုပြင်ဆင်နေပါတယ်စောရလို့မထင်ဘူးလားဆိုတော့အဲ့လိုအချိန်နဲ့တော့ပြောလို့မရအောင်ပါပဲဘာလို့လဲဆိုတော့အဲခံနိုင်ရှိဖို့ပဲလေအဓိကငါအဓိကလှုပ်လိုက်ရင်ကအဲဒီအချိန်မှာဒီမျိုးရိုက်ခတ်မှုတွေရှိလာလိမ့်မှာပဲဒါလို့ဒါဖြစ်မယ်ဆိုတော့ကျွန်တော်တည်ပြီးသားဖြစ်လာမယ်ဆိုတော့လည်းတည်ပြီးသားအဲ့တော့ငါခံနိုင်ရှိပါမလားတခါမှလည်းမခံဘူးလေအမပြောသလိုမျိုးစောရဆိုတာဒါပထမဆုံး changes ပဲကျွန်တော်ရဲ့2023မှာပထမတော့ like ရိုက်ခဲ့တဲ့ character တွေလှုပ်ခဲ့တာတွေပြိသက်ချက်တယ်ပြိသက်ကြိုက်တယ်ဆိုတဲ့ဟာမျိုးတွေဒါလုံးဝပြိသက်မုန်းပြီးညွန်အောင်အပြင် character ပါထောက်အောင်ရှိုင်းအောင်ပါမုန်းွားနိုင်တယ်ဒါကြီးကအရင် short ရှိတယ်အရင်အနေများတယ်ဒါကြီးကငါလှုပ်လိုက်ရင်လှုပ်နိုင်မှာမလားဆိုတာလည်းတွေးတယ်စောတယ်လို့တော့မတွေးပါဘူးဟိုဘယ်လိုပြောရမလဲကျွန်တော်ခံယူချက်ကတော့ကျွန်တော်ခံယူချက်နဲ့ကျွန်တော်ပေါ့ကျွန်တော်စစ်မှန်တဲ့အမှုညာရှင်ဖြစ်တဲ့အတွက်ငါအပေဟာပဲဖြစ်ဖြစ်ငါလှုပ်ရဲရမယ်တောင်းရင်ယူရဲရမယ်ဆိုတာမျိုးကိုကျွန်တော်တွေးထားတယ်ကျော့သွားမအောင်မစိုးရိမ်ဘူးလားဆိုတော့ရော့ဝါကြမှာပဲဘာလို့တော့ဒီဟာတော်တော်ကြီးကိုကြီးမားတယ်ရှော့ရှိရဟာကြီးလေရော့သွားမယ်ဆိုတာသိတယ်ဒါပေမဲ့ဘယ်ဟိုရော့သွားလဲဗျာကျွန်တော်ကခုနပြောဆိုကျွန်တော်စစ်မှန်တာပဲကျွန်တော်ဖြစ်ချင်တာလေကျွန်တော်ပုံဖော်လိုက်တဲ့အရာတန်ဖိုးရှိဟိုဘယ်လိုပြောမလဲပိတ်သက်မုံမုံယွန်းယွန်းပြပြင်တာမျိုးဟိုဟာမို့ပြီးတော့ကျွန်တော်ဟိုအားပေးတဲ့ပြိတ္တကလည်းအမှုပညာကိုအားပေးတဲ့ပြိတ္တပဲဖြစ်ချင်တာကျွန်တော်မုံွားရတယ်ဆိုရယ်ပြိတ္တကအမှုပညာကိုအားပေးတာဟုတ်ချင်မှဟုတ်လိမ့်မယ်ဗျာထောက်အောင်ရှိုင်းအောင်မျက်တူရောမုံဝင်ဒါအမှုပညာကိုအားပေးတာမဟုတ်ဘူး personal ပါပါတယ်အဲ့လိုမျိုးပြိတ္တရော့သွားလဲကျွန်တော်ကဟိုဟာတိတ်ပြီးတော့ခံစားချက်တိတ်မရှိဘူး simple ကျွန်တော်ကိုအားပေးတဲ့ပြိတ္တကအမှုပညာကိုအားပေးတဲ့ပြိတ္တပဲဖြစ်စေချင်တာပြီးတော့ဒီခေတ်ဒီခါဒီအချိန်နေမှာပြိတ္တတွေကလည်းမျက်စိပွင့်နားပွင့်နဲ့ခင်မိတဲ့ပြိတ္တတွေအများလာပြီအဲ့ဒါကြောင့်မို့လို့ကျွန်တော်ကရိုက်ရဲတာဗျာအာအစဲခံရတာလောက်ကိုတော့ခေါင်းထဲမှာတိတ်မထဲတော့မဖြုံတော့အေးဆေးပဲဒီလိုမျိုးပြိတ္တတွေရှိတဲ့အတွက်လှုပ်ရဲတယ်မဖြီးတဲ့ဗန်ပဲရိုက်ချင်တာဖြီးတဲ့ဗန်ကြီးကိုမရိုက်ချင်ဘူးတဲ့ဘာလို့လဲဆိုတော့အဲ့လိုတို့ချို့ကျွန်တော်တို့နိုင်ငံမှာဒါအရင်ရိုက်ကူးရေးတွေအရင်မခွင့်ပြုသေးဘူးတခြားနိုင်ငံကကားတွေကျွန်တော်ကိုရီးယားကားတွေလည်းကြည့်တယ်အရှင်ကားတွေလည်းကြည့်တယ်
အဲ့လို fan လေသူ့နေရာသူ့ fan နဲ့သူ့မိုက်နေတဲ့ fan တွေရှိတယ်ဟောမဖြီးလဲမိုက်နေတာမျိုးအဲ့လိုမျိုးအဲ့လို action နဲ့ပတ်သက်ပြီးတော့ပေါ့ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာ action နဲ့ပတ်သက်ပြီးတော့ကြိုးစားဖို့အခွင့်အရေးနည်းတယ်နည်းတယ်producer အနေနဲ့လည်းအရင်မစွန့်စားရဲအနေထားမှာပါတယ်ဆိုတော့ဟိုဖြစ်လာမှာပါတဖြည်းဖြည်းနဲ့တော့မဖြီးတဲ့ fan ဆိုတာလीအဲ့လိုအင်းမအကျိုးရှိမယ်ဆိုရင်တော့ရိုက်မှာပါအကျိုးမရှိဘူးဘယ်လိုမှအကျိုးမရှိဘူးဆိုရင်တော့ကျွန်တော်မရိုက်ပါဘူးဟိုသူတို့ကကြတော့ဗျာသူတို့က fan ကိုတောက်လျှောက်ပဲ fan ညာတာသူက professional ဟိုအမြင်နဲ့သူတို့ inside eye အမြင်နဲ့ strike ဒါပဲဒါပဲဒါပဲလုံနေတဲ့အတွက်တော့အဲ့လိုမျိုးဖြစ်သွားရလဲပါတယ်လို့ထင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့လေးစားတယ်သူတို့ရဲ့ professional ကိုဒါအလုံးနဲ့ပတ်သက်ပြီးတော့လူပညာနဲ့ပတ်သက်ပြီးတော့တွေးလိုက်ရင်ဒါသူတို့ရဲ့အလုပ်ကိုသူတို့တောင်းရင်မှုတောင်းရင်ခံမှုအပြည့်နဲ့ပြည်ပြင်းအောင်လုပ်တာကျွန်တော်ကအဲ့လိုအမှုပညာရှင်တွေကိုတကယ်လေးစားတယ်။ဒါပေမဲ့ကျွန်တော်ကကြတော့အဲ့လိုအမကုနာပြောတဲ့လိုမျိုးသူတို့လိုမျိုးစတိုက်သွားမှာမဟုတ်ဘူး။တခါတလေ van နဲ့ဝင် van နဲ့သိမလား။အမြဲတမ်းဒီလို van ကြီးကျွန်တော်ကသွားမှာမဟုတ်ဘူးလေ။အဲ့တော့ဟိုရလာတဲ့အခွင့်အရေးတွေပေါ့ဘူတီတာပေါ့။ရလာတဲ့အခွင့်အရေးတွေမှာဒီလိုမဖြစ်တဲ့ van ကပရိသတ်တွေအတွက်အကျိုးရှိတဲ့ဟာမျိုးဆိုရင်ကျွန်တော်လုံးမယ်။လူယုံမာမမဟုတ်ဘူးတခြားလူဆိုလူတက်တယ်အဲဓမြတိုက်တယ်စေးရောင်းဝယ်လှုပ်တယ်ဆိုရင်ကျွန်တော်လုံးအဲ့ character ကိုကျွန်တော်ဖန်ပြီးပြလူတွေအတွက်အကျိုးရှိရယ်ဆိုရင်အခုဇလန်တွေနောက်တစ်ခုမှာအခုကျွန်တော်ယုံနှမ်းပြင်မဟာမှာဇလန်တွေတစ်ခုဝင်လိုက်မယ်ကိုမြင့်မြတ်နဲ့ကိုလွမ်းမိုင်းနဲ့အဲ့ဒါပြင်နောက်ထပ်ဇလန်တွေတစ်ခုမှာကျွန်တော်ကအဲ့လို fan မျိုးကိုလှုပ်ထားတယ် fan ဆိုတာမ fan တပန်အဲ character ကိုကအဲ့လိုကွာ CIA night life မှာဆရာကြီးကွာအစီလဲရောင်းနေ KTV လဲဖွင့်နေတပည့်တွေနဲ့တော့အားတယ်ပတ်စံနဲ့ဖြည့်ရှင်းတယ်ဒါမှမပညာပေးကျင်တာကကားနံမဲဦးကရှင်သွေးအဲ့လိုဟိုမိဘမဲ့ကလေးတွေအတွက်လိုက်ထားတာ